မင်္ဂလာပါတန်ဆင်းရဲ့လေးလိုက်မွားအင်လီယာနေကြိုဆိုပါရစ်ချစ်တို့ဖေဖော်ဝါရီလ3ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထားတာရက်ပေါင်း1098ရက်ရှိပါပြီလွန်ခဲ့တဲ့3နှစ်နဲ့3ရက်ဒီလိုအချိန်မှာချစ်တို့ဘာလုပ်နေခဲ့လဲဘလို့ပဲဖြစ်ဖြစ်လွန်ခဲ့တဲ့3နှစ်ကဖေဖော်ဝါရီလအစကိုကြုံခဲ့ရတဲ့မြန်မာပြည်သူတိုင်းဟာအဲ့ဒီအရှင်ကဘဝတွေနဲ့အများကြီးကွာသွားတဲ့အနေထားတွေကိုရောက်သွားကြပြီဆိုတာတော့သိကြပါတယ်စစ်တပ်ကအာဏာသိမ်းတာကိုထောက်ခံခဲ့တဲ့သူတွေရောဘယ်အစိုးရပဲတတ်ကိုလုံးမှကိုစားရတယ်ဆိုတဲ့ကြားနေခဲ့တဲ့သူတွေရောအခုဆိုရင်အရင်လိုနေလို့မရတော့တာချစ်တို့အသိပဲလေအသိသာဆုံးကတော့ဘဝနဲ့အသက်တွေကိုစွန့်ပြီးစစ်အာဏာရှင်တွေကိုအမြင့်ဖြတ်ဖို့ဆန့်ကျင်တိုက်ခိုက်နေတဲ့ပြည်ရင်းပြည်ပပြည်သူတွေပဲလေအဲ့လိုပြည်သူတွေတဲ့အတယောက်ကတော့ကချင်ပြည်နယ်မှာတိုက်ပွဲဝင်နေတဲ့ဒေါ်ချောစုဖြစ်မယ်နော်ချစ်တို့သတင်းထဲမှာဖတ်လိုက်ရလိုက်ကချင်ပြည်နယ်ဖားကတ်မြို့ဝေခါကျေးရွာကစကားစာတက်စခန်းသိမ်းတိုက်ပွဲမှာတပ်သားဒေါ်ချောစုကရေးရဲရှင်းရှင်းတိုက်ပွဲဝင်ခဲ့လို့ကချင်လွတ်လပ်ရေးတပ်မတော်ကနေတက်ချက်ကြီးရာတို့ကိုအဆင့်တိုးမြင့်ပေးတာခံလိုက်ရတယ်ဆိုတာလေအဲ့ဒီဒေါ်ချောစုကသာသမီ9ယောက်မိခင်နဲ့တိလားတခက်အားကားမိခင်နော်အမျိုးသမီးတယောက်ငဲစရာတွေများတဲ့မိခင်တယောက်ဖြစ်ပေမဲ့စစ်အာဏာရှင်တွေကြီးစိုးတဲ့ခေတ်မှာသူသားသမီးတွေကြုံရမယ့်ဒုက္ခဆင်းရဲတွေများမယ်အာဏာကိုကင်ထားတဲ့သူတွေကလွန်းရင်ပြည်သူတွေဆိုတာလူတန်းစိတ်နေဖို့မလွယ်ဘူးလူအခွင့်အရေးဆိုတာကိုရဖို့မပြောနဲ့အဲ့ဒီစကလုံးရဲ့အတိတ်ပဲတော့အပြည့်အဝနားလည်ဖို့မလွယ်ဘူးဆိုတာသူမြင်လို့တိုက်ပွဲဝင်ခဲ့တာဖြစ်မယ်ထင်တယ်နော်တနည်းပြောရရင်အမေတယောက်ဖြစ်နေလို့သာလုံနိုင်တဲ့သားသမီးတွေရှေ့ရေးအတွက်စွန့်လွတ်စွန့်စားမှုသားသမီးတွေအနာဂတ်အတွက်လုံခြုံမှုအတွက်အမေတယောက်ရဲ့ရဲရင်မှုပေါ့နော်သူကတိုက်ပွဲအစကနေအဆုံးအထိဝင်တိုက်ခဲ့သလိုတိုက်ခိုက်ရေးစွန့်ရည်ထူးချွန်လို့တပ်သားအဆင့်ကနေတက်ချက်ကြီးရာသူကိုတိုက်ရိုက်ရသွားတာတဲ့သိကုံယူဖို့ကောင်းတာပဲနော်တက်ချက်ကြီးတော်ချောစုကိုဂုံပြူတဲ့အနေနဲ့ကချင်ထုံးစံအရာဂျန်မော်ကွန်ရှွန်ဆိုတဲ့ကချင်နာမည်ကိုလည်းမှတ်ပေးကြတယ်တဲ့အဲ့ဒါကိုကိုရန်လဲကချင်လူမျိုးတယောက်ဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့လျှက်စစ်နှင့်စွန့်အင်ဝန်ကြီးဌာနဒုတိယဝန်ကြီးလဖိုင်မော်ထွန်းအောင်ကဒီလိုပြောထားတယ်ကချင်တွေမှာ naturalization of citizenship ဆိုတဲ့ကျင့်သုံးမှုရှိတယ်တဲ့ကချင်အမျိုးသားကချင်အမျိုးသမီးတယောက်နဲ့ယူရင်ရုပ်ပြဖြစ်ဖြစ်မွေးစားမိပါရှာရတယ်ယူလို့ရတဲ့အမျိုးကတော့ဖြစ်ရမှာပေါ့လေပြီးရင်ရက်ရွာတိအောင်ဂျင်းနှမ်းထောင်းပြီးတော့အတိအမှတ်ပြုလိုက်ရင်ကချင်ဖြစ်သွားရောကချင်ဘက်ရောက်သွားတဲ့ PDF တွေတွေကတချို့လဲကချင်အမျိုးနာမည်နဲ့ဂုံယူစွာတိုက်ပွဲဝင်ကြတာကိုလည်းတွေ့ရတယ် belonging to the community မိမိရက်ရွာတွေကအတိုင်းဝိုင်းမှာပါဝင်မှုကိုလှလှပပကျင့်သုံးကြတဲ့သဘောပါပဲတဲ့သူအမိထားသေးတယ်နော်အမိတို့အောင်ဆန်းစုကြည်မှလဲဂုံပြုတ်ပြီးမှဲ့ထားတဲ့ကချင်နာမည်ရှိတယ်တိကြလားတဲ့ချစ်တို့ကတိလားတင်းတန်ဆင်းကိုလည်းပြောပြအောင်နော်ချစ်တို့ရဲ့တက်ချက်ကြီးတော်ချောစုလို့သားသမီးတွေအတွက်လက်နက်ကင်ပြီးတော်လှန်နေတဲ့သူတွေရှိသလိုနေစဉ်ဘဝထဲမှာပဲရောက်နေတဲ့အနေအထားမှာဖြစ်တဲ့နီးနဲ့တော်လှန်ရေးကိုအထောက်ပံ့ပေးနေတဲ့သူတွေလည်းရှိတယ်နော်အဲ့ဒီလိုလူတွေအကြောင်းကိုဆရာကြီးဦးတင်ညွန့်ကဇလန်းလေးတစ်ပုဒ်အနေနဲ့ပုံဖော်ထားပါတယ်ဇလန်းနာမည်ကဖနက်လေးတရံနဲ့ဖနက်ဆိုင်တဆိုင်ကိုအမျိုးသမီးကြီးတရားဝင်လာသည်ကျောင်းလာသည်အဲ့ဒီဘလို့ဖနက်တွေရှာလဲဟိုလေအကျန်းလဲခံတာရှည်လဲစီးနိုင်မယ်ဖနက်မျိုးပေါ့ဂွင်းဒိုးလားရှူးလားတော်စီးလားအဲ့ဒီဘာလို့ချင်းလဲအေးသမီးတိုးစီးတဲ့ကောင်းကောင်းလေးပြပေးပါအော်ဒီလိုကျိုးတိုင်းမျိုးလေးတဲ့ရလေကောင်မလေးတယောက်ကအထဲကိုဝင်သွားပြီးစက်ကူဘူးလေးကိုကင်ကာထွက်လာသည်အဲ့ဒီဒါမျိုးဆိုရင်အဆင်ပြေမလားဒါကဗီယက်နမ်မိတ်လေအကြံလေးခံနေရေဆိုလေးခံနေသီးလားတမီးဖနက်လေးကသေးများနေသလားလို့အော်စိုက်ကတော့လိုချင်တဲ့စိုက်ရပါတယ်ရှင်ဘယ်စိုက်စီးလဲအန်တီစီးမိတ်တယ်လို့တမီးကခက်သေးသေးယူလာတာဟိုအန်တီဘုံမဟုတ်ပါဘူးကွယ်ตาလေးအတွက်လာဝယ်တာอ๋อเอซอแอนตี้ตาเบซ่าโอซีเลยเอ้อะราโดไม่ปิ้วดับบูกวยตา6รอบโดจี้เดอืมใส่ไม่ติ๋นบลูลุบไปอ่ะมะไม่ติ๋นเนาะแอนตี้โอ้นิวๆโหโหคลีลีโหคลีอยู่ตู้6รอบเนี่ยนี้ซะมั้ยทีเนี่ยตะมี้เย
အမျိုးသမီးကြီးဟာဆိုင်ထဲမှဝန်ထမ်းတစ်ယောက်ကိုလက်ညှိုးထိုးပြီးပြောလိုက်ခြင်းဖြစ်သည်။အော်အဲ့ဒါဆိုရင်တော့နံပါတ်33လောက်ရမယ်တနေ့ဒီ။ဟေးကွယ်အဲ့ဒီနံပါတ်ပဲပေးလိုက်နော်။အရာရောဘာရောင်ဝင်ကြိုက်လဲဒီ။အနက်ရောင်လေးဆိုရင်ကောင်းမယ်ထင်တယ်နော်။ဟေးဒါနဲ့သမီးဈေးရော2600ထောင်မှန်ဒီ။ဟေးမများတော့ကွယ်။အန်တီကသိတ်လည်းမရှိပါဘူး။ตาลีมวยนี่มาพะนะลีเตียนละส่องปูไปจินโลบาอานาบาเรนเตียตะมิรุสายาลีตะคุ้นสายมุโลบาอีลีกวยตาลีซีโบเวมวยนี่ละส่องสุรเวไปมาบ่เนาะอမျိုးตะมิจีอ่ะพะนะเวไปเปลี่ยนตวาดีนอกตะนี่ริพะนะเวตวาดออမျိုးตะมิจีดิสายโกเปลี่ยนยောက်ลาดิแอนดี้บาลุลุเลยအန်ဒီမနီကဖက်နဲ့လာဝဲသွားတာလေမှတ်မိတယ်မလားသမီး။အော်မှတ်မိတာဗောအန်ဒီရဲ့။ဘာဖြစ်လို့လဲအန်ဒီ။အဲ့ဒီဖက်နဲ့မတော်ဘူးလား။ဘယ်နံပါတ်နဲ့ပြန်လဲပေးရမလဲ။သမီးရေ။တခုလောက်ပြောပေးရစေ။ဒီဖက်နဲ့ကလေအန်ဒီတားလေးမွေးနေအတွက်ပို့ပေးဖို့ဝဲသွားတာ။မျိုးသမီးကြီးဟာပြောရင်မျက်ရည်တွေကျလာသည်ဟဲ့အဒီဘာဖြစ်လို့လဲသမီးဘာများမှားသွားလို့လဲဒီလိုပါသမီးရဲ့ညာသားလေးစီအောင်ဖုံးလာတယ်အန်တီတတိထားလေဘာဖြစ်လို့လဲသမီးဘာလုပ်ပေးရမလဲตาลีตาลีฉันเอาหนูไปเพลียเลยเลยมีอุตมีจีก็วันนี้ทะเพียงงูฉะไล่ดิสั่นเดียวลูกเรียกว่ายจีนี่จาดิเอ๊ะพี่มาพี่อะไรอันเดียอันเดียตะมีบาลงไปยังไงดีๆฟันแล้วเปลี่ยนยอมจริงๆว่ะกวยอันเดียวตะมิรุสายาเลยเวบี้ปิสิริโอเปลี่ยนไม่อยู่หูชะกอมมาลีอ่ะตะเนียรินตัดทาดีสาแรงโกละญูโทปะไลดีดาโซเลตะชาตาอยู่ติยอมกูไปไล่มาโดตะมิเยအမျိုးသမီးကြီးကဖက်နှက်ဘူးကိုကောက်မလေးလက်ထဲထဲကပြန်ထွက်သွားသည်အမျိုးသမီးကြီးသည်ကားမတ်တိုင်တွင်ကားရဲဆောင်နေသည်ထိုစဉ်သူ့ဘေးကိုဖက်နှက်ဆိုင်ကမင်းကလေးရောက်လာသည်အန်ဒီအန်ဒီဒီမလေးအန်ဒီဖက်နှက်အတွက်ပတ်စံလာပြန်ပေးတာဟင်သမီးတို့ကဝယ်ပြီးပစ္စည်းပြန်မယူဘူးဆိုဟုတ်တယ်အန်ဒီရဲ့ဒါမလေးကိုအန်ဒီသားနဲ့အရွယ်တူအကိုတယောက်ကဝယ်သွားလို့အချောင်သမီးကပတ်စံလိုက်ပေးတာပါ။အိုးဟုတ်လား။သူနဲ့ကိုတော်ရက်လားသမီးရဲ့။အန်ကိုက်ပဲအန်ဒီ။အေးကျေးဇူးတင်လိုက်တာကွယ်။ကောင်မလေးကသူ့အလုံးလုံးနေသည့်ဖနှက်ဆိုင်ကိုပြန်ဝင်သွားသည်။သူကဆိုင်ရှင်ကိုပြောလိုက်သည်။ဒီဖနှက်အတွက်ဆော့ဆော့ယူသွားတဲ့ပတ်စံကိုကျမလာစားရတယ်လို့ဖြားလိုက်ပါနော်။ဒီဖက်နဲ့လေးကိုကျမအကိုစီကိုပို့ပေးမလို့လေအခုငွေနေရလာမဲလာတယ်မှာချစ်တို့ရိုးရိုးလေးနဲ့ရင်ထဲကိုထိစေတဲ့ပြည်သူတော်လှန်ရေးဇလံလေးပဲနော်ကဲအခုဆက်ပြီးတော့ပြည်သူပန်းနိုင်စာမျက်နှာမှာတမတော်အရာရှိဟောင်းတူဆိုတဲ့ကလောင်နဲ့2023ခုနှစ်ဒီဇင်ဘာလ28ရက်နေ့ကတင်ထားတဲ့တိုင်းပြည်ကိုလည်းချစ်ပါမိသားစုကိုလည်းမြတ်နိုးပါဆိုတဲ့သုံးသက်ချက်ကိုကိုຫນွေကဖတ်ပြပါမယ်နားဆင်ကြည့်အောင်နော်2021ခုနှစ်ဖေဖော်ဝါရီလတရက်နေ့အာနာစာသိမ်းလိုက်တော့တက်ထဲမှာအများစုကပျော်ကြတယ်ငါတို့ဘဘကြီးလုံနိုင်နေငါတို့ဘဘကြီးသားတမရဖြစ်ငါတို့စစ်သားတွေဘဝလူမွေးလူတောင်ပြောင်းမယ်စစ်သားဆိုတာနဲ့ပြည်သူတွေကြားခေါင်းမော့ရင်ကော့နိုင်တော့မယ်ဇီဝရေးတွေတဟုန်တို့တိုးတက်လာမယ်ဘာသာတရားလည်းပို့ထုံးကားလာတော့မယ်ဘာညာပေါ့လေပညာနဲ့နဲ့တက်ပြီးတွေးခေါ်တက်တဲ့အရာရှိတွေစစ်တီတွေကတော့အနာကအရေးတွေးပြီးရင်လေးနေကြကြတယ်
ဒီမိုးဒီလေဒီလူတွေနဲ့တော့အရာအားလုံးပျက်စီးတော့မယ်ဆိုတာခံစားနေမိခဲ့ကြပြီးသားကျွန်တော်တို့တပ်ကအထွတ်ဆင်တုန်းကဘဲကုမ္ပဏီဘဲလုပ်ငန်းလုပ်လို့တက်ထွက်အဖြစ်လေးလေးစားစားဆက်ဆံခံရတယ်နေရာလဲရခဲ့ကြတယ်လူတွေရဲ့ချစ်ခင်ယုံကြည်မှုကိုလည်းခံခဲ့ကြရတယ်အခုဆိုရင်စစ်တပ်ဆိုတဲ့အတန်ကြားတာနေတယ်လူတွေကယုံရှာဆက်ဆုပ်မုန်းနီးတဲ့မျက်လုံးတွေနဲ့ကြည့်ကြတော့တာပဲဘယ်နေရာသွားသွားပုံရှိုးွယ်ရှိုးနဲ့ကိုဘွားအမှန်တော့ခြားပြဖို့မဝွင့်ရဲတော့တဲ့ဘဝတွေနဲ့ဒီနေ့ကတက်ထွက်အသည့်တယောက်ပြတ်သက်ခံရတော့လူတွေအားလုံးကပျော်နေကြတယ်ပျော်မှာပေါ့လေမအားလာနောက်လိုက်ဆိုတာနဲ့တင်တရွေးခွက်မှာပက်လက်မျောပြီးသားမို့လားဒါဟာပြည်သူတွေကြားတဲ့ကကျွန်တော်တို့ဘဝတွေရဲ့တကယ်အဖြစ်မှန်တက်ထဲမှာတော့ကကြက်လိုက်ရတဲ့ကျင့်ဝတ်60ဆိုတာဇာအုပ်တွေကဒဏ္ဍာရီများလားပဲဒီနေ့ခီးသွားတော့လမ်းမှာကားပေါ်လာတက်စစ်တဲ့စစ်သားတွေဆိုတာဂျပန်ခေတ်ကဖက်စစ်အဘာတွေများလားအောက်မိရတယ်မနေနိုင်လို့ဝင်ပြောတော့သားရွယ်ရှိတဲ့စစ်သားခမရဘာကောင်လဲသေးကျင်လို့လားဆိုပဲဘာရီဖြစ်ကုန်တာလဲမင်းအောင်လိုက်တလောတော့ကမိတ်ဆွေတယောက်ဒူးဒူးဒိတ်ဒိတ်လာပြောတယ်ကျွန်တော်တမန်ရှေ့တန်းထွက်နေတာနှစ်နှစ်ကျော်ပြီဘာသတင်းမှမရလို့သမီးကတငုံငုံတရီရီနဲ့ဖြစ်နေလို့အဆက်အသွယ်ရှိရင်စုံစမ်းပေးပါဦးတက်ကထွက်လို့ရအောင်ရောလှုပ်ပေးလို့ရမလားလိုက်ရမယ်ဆိုလဲဘလောက်ကုန်ကုန်ခြံရောင်းပြီးပေးပါမယ်တဲ့ဟိုဟိုတချေသူသမီးမင်္ဂလာဆောင်တော့ငါသမက်ကစစ်တက်အရာရှိဘိုးကြီးလေကွာဆိုပြီးအရက်တကပတ်ကြွားနေတဲ့မျက်နှာနဲ့တခြားစီမြည်လေးချီရင်မျက်ရည်လေးဆန်းဆန်းနဲ့မှုတန်ဝေကရမိပါရဲ့ဘာရီဖြစ်ကုန်ပြီလဲမင်းအောင်လိုက်ဒေါ်လာဈေးရွှေဈေးက3ဆ73စီနဲ့တကွာဇာတော့ကုန်တွေက4 5 6ဆတက်စီးပွားရေးအလုပ်ကန်အခွင့်အလမ်းနဲ့ဝင်ငွေတွေကအဝေစီးထိုးကြတခုတည်းမြမတိန်လူသက်ကောင်တွေကလမ်းနေပေါ်မှာပေါ်ပေါ်ထင်ထင်လူရက်လူသက်ပါမရဘာရီဖြစ်ကုန်ကြတာလဲမင်းအောင်လိုက်သာသနာဘက်လှည့်ကြည့်တော့လေတနက်ကိုင်းတဲ့ဘုန်းကြီးတွေလူမှုဘောအကျန်းဖက်ရေးတရားဟောနေတဲ့အရေးချုံသင်ကန်းဝတ်တွေသမိုင်းနေရဘရင်တွေပါဆွဲထည့်ပြီးမအပ်မရမြောက်ထိုးပင့်ကိုရင်ဟင်းပွဲ300ဒေါ်လာအလန်းစရားတွေနဲ့သာသနာကိုခုတ်ထစ်ရောင်းစားနေတဲ့စမိုင်းလင်းကူတော်တွေကဒိုင်းပြည်ဘုံဘုံလဲပြူကြနေချိန်မှာတပြုံးမြုံးနဲ့အောင်ပွဲခံနေကြဘာရီဖြစ်ကုန်ကြတာလဲမင်းအောင်လိုက်တလောတော့ကလေမိသားစုချင်းယဉ်နှီးတဲ့တပည့်အရာရှိတယောက်ရဲ့ဇနီးနဲ့အမှတ်မထင်ဆုံးပြီးတော့အကဲဆန်းရင်မေးလိုက်မိတယ်။ဟိုကောင်စီရီယံလောက်တာလားဗော။ယဉ်နှီးတဲ့သူချင်းအခုမှတွေ့ရတော့ချုံးပွဲချငိုပါလေရော။စီရီယံလောက်ဖို့ကြိုးစားနေတော့မှပဲယောက်ျားတိုက်ပွဲကြသွားကြောင်းသိတာကိုတော့တက်ကအသိမပေးကြောင်း PDF တွေဖုန်းဆက်မှသိရပြီးနားရေးကိုလေတလကျော်ကြာမှအများနဲ့ပေါင်းလို့ရကြောင်းအလောင်းလည်းပြန်မမြင်ရကြောင်းဇာတိရောက်ရပြန်တော့လေဘသူကိုမှအသိမခံရဲတဲ့အကြောင်းသိတဲ့သူတွေကလည်းမိမိကိုယ်သာမကမိမိသားလေးကိုပင်ကလေးချင်းယွန်းရှာတယ်လို့ဝိုင်းကျင်ကြတာခံခဲ့ရကြောင်းဇာတိမျိုးဘက်တိုက်ပွဲဖြစ်တော့ဒီဘက်ကိုစစ်ဆောင်နေတဲ့အတူပြေးလာရကြောင်းဒီဘက်ရောက်တော့လေကလေးကိုအဖေအကြောင်းမပြောမိအောင်သင်ပေးထားပြီးဇက်မြုပ်နေရကြောင်းအခုအလုတ်လိုက်ရှာနေရကြောင်းစသဖြင့်ဇက်ပေါင်းတော့စိတ်ထဲမကောင်းတာနဲ့တတ်နိုင်တယ်လို့အကူအညီပေးအားမငယ်ဘူးဖြေသိမ့်ပေးုံကလွယ်ပြီးဘာမှမတတ်နိုင်ဘာတွေဖြစ်ကုန်ကြပြီလဲမင်းအောင်လိုက်တကယ်တော့2021ကတည်းကပြည်သူတွေဟာသူတို့ဆန္ဒကိုလေးစားဖို့ပြည်သူဘက်ကနေရည်တည်ဖို့သွေးမြေခချိန်မှာတော့တမတော်သားတွေကိုတောင်းပန်ရင်တောင်းဆိုခဲ့ကြတာပါမအားလာနဲ့လက်တဆုပ်စာအာနာယူတွေကသဘောထားသိသိရုံမှန်တဲ့လောက်ပြည်သူတွေကစစ်သားတွေပေါ်သဘောထားကြီးစွာလက်ကမ်းကြိုဆိုခဲ့ကြဘူးပါတယ်ပြည်သူဘက်အချိန်မရွေးဝင်လာနိုင်အောင်တကားတွေလည်းဖွင့်ထားခဲ့ကြဘူးတယ်စစ်မြေပြင်မှာတော့စစ်တုပ်ပန်းတွေကိုလူကုံသိက္ခာနဲ့အညီအသက်ရှင်မှုအခွင့်အရေးတွေပေးခဲ့ကြဘူးတယ်အခုထိလည်းတကားတွေဖွင့်ထားစေဖွင့်ထားမည်လူကုံသိက္ခာနဲ့အခွင့်အရေးတွေပေးနေစေပေးနေမည်လက်ရှိအနေထားမှာတော့ဆုံးဖြတ်ဖို့ရနောက်ဆုံးအနာသက်မြင့်ကိုရောက်ပြီးရဲဘော်တို့မင်းတို့တိုက်ပွဲကြသွားတဲ့အခါမင်းတို့မိသားစုကလွှဲရင်တိုင်းတစ်ပြည်လုံးဝမ်းသာအားရနေကြတာတွေမင်းတို့တတ်လို့သိသွားတဲ့သူတွေရဲ့မိသားစုဝင်တွေနဲ့မင်းတို့မိရှုလိုက်လို့နေစရာအိမ်မရှိတော့တဲ့ပြည်သူတွေကြားထဲမှာကြံရစ်ခဲ့ရှာမဲ့မင်းတို့ရဲ့လူမမဲတားငယ်သမီးငယ်တွေဘယ်လိုမျက်နှာမျိုးနဲ့များရှေ့ဆက်ပြီးအသက်ရှင်သန်နေကြမလဲမင်းတို့သင်္ကန်းစာယူကြစဉ်းစားဆုံးဖြတ်ကြအလေးညာအစိတ်မိုင်းနဲ့ပြည့်နေတဲ့ဝလုံးကောင်းလေးကိုပဲကဘာကြီးအမှတ်နဲ့ဆက်လက်ဖတ်တွေ့နေကြအောင်မလားမတော်ကပြည်သူကြားလာတဲ့စစ်သားတွေလည်းဖြစ်ခဲ့ဘူးသလိုစစ်သားဘဝကလာတဲ့ပြည်သူတွေလည်းဖြစ်တယ်စေအောင်စုအကြောင်းဥမချေကားမကြံသိသလို54တန်းသော
ပြည်သူတွေရဲ့ဆန္ဒအစစ်မှန်နဲ့တိုင်းပြည်ရဲ့အခြေအနေမှန်ကိုလည်းကိုဘွားနဲ့ရင်းပြီးသိတယ်။အဲဒီတော့အနှစ်ချုပ်ရရင်တိုင်းပြည်ကိုလည်းချစ်ပါမိသားစုကိုလည်းမြတ်နိုးပါငါအဖေဘသူပါဆိုပြီးလူကြားသူကြားထုတ်ပြောရတဲ့မျိုးဆက်ဂုံတိတ်ခါအမွေကိုလည်းပြန်လဲရယူပါလို့ပဲတိုက်တွန်းလိုက်ပြစီရဲပေါ့ပြည်သူဆန္ဒသည်သာအောင်ပွဲစဉ်စစ်ဖြစ်ရမည်ချစ်တွေတော်လှန်ရေးသုံးနှစ်တာကာလအတွင်းမရည်ရွယ်ပဲနဲ့ပြောင်းသွားရတဲ့တန်စင်တို့ဘဝတွေကိုကိုယ့်လက်နဲ့ကိုယ်မြဲမြဲတည်ဆောက်နိုင်ဖို့ထောက်ခံပါတယ်ဆိုတာထက်ပိုတဲ့လက်တွေ့ပူးပေါင်းပါဝင်မှုအားကိုတက်ဆုံဖွင့်ရွက်ကုန်လွှင့်ရှေ့ဆက်သွားကြရအောင်နော်။ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်ပါတော့မယ်။နောက်ပတ်မှတန်စင်မှာပြန်ဆုံမယ်နော်။ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်။တတ်တာ။